ဒီလိုပဲဦးဇင်းတို့ဘုန်းကြီးဘွားမှာလည်းပဲအချိန်ပြုံးလို့မရရဟန်းစီလာပရိယတ်နဲ့ပฏิပတ်ကိုသာကျင့်ရပရိယတ်ပฏิပတ်ဒီတိုင်းပဲလည်နေရမယ်နန်းစတော့သွားနေရမယ်အလုပ်တစ်ခုမှအလုပ်တစ်ခုကိုပြောင်းလဲခြင်းပြီးလည်းအနာယူခြင်းလို့ဒီလိုခံယူထားရမယ်ဒါဓမ္မဒုတိယဆရာတော်ရဲ့မူလဒါစကားတော်ပေါ့နော်ဆရာတော်ကြီးရဲ့အဆုံးအမကြီးတိတ်တန်ဖိုးကြီးမားပါယဟန်းဘွားမှာစာသင်မယ်စာချမယ်စာရေးမယ်တရားဟောမယ်တရားပြမယ်တစ်ခုခုတစ်ခုလုပ်နေရမယ်အားလက်တဲ့ချိန်ကိုတော့မရှိဘူး။နောက်ဆုံးဘာမှမရှိကြောင်းရဲ့ကြောင်းတရရဲ့ဟိုတန်ရှင်ရည်တွေလုံနေရမယ်နော်တရစီတွေလဲနေရမယ်နောက်ဆုံးအဲကြောင်းတရရဲ့ตายာဖို့နော်ကြောင်းတဟိုစိတ်လာတဲ့လူတွေယဟန်ရှင်စိတ်ချမ်းမြေ့ဖို့ဒါကြောင်းတရကိုဒါပြုပြင်ရတော့ပေါ့တန်ရှင်ရည်ဝီဟိုစပြီးလုပ်ပြရတော့နော်ဟုတ်ပြီအဲအဲ့လိုပေါ့အမြဲတမ်းအလုပ်တစ်ခုတစ်ခုပြောင်းလဲနေရမယ်လို့ဒါဆိုလိုခြင်းဖြစ်တယ်ဟိုယဟန်ဘွားမှာဆိုတာဟိုတမင်တကာစင်ခံပြီးတော့အပန်းဖြေတာမျိုးကမရှိရဘူးပေါ့နော်အဲပုံမှန်လေးပဲအလုပ်တစ်ခုတစ်ခုကြောင်းနေပြီးတော့အဲစိတ်ကိုအနာပေးလိုက်ရင်အများရန်ပျော်ရွှင်နေပါမယ်နော်ယဟန်ဘွားကြီးတိတ်ပျော်ဖို့ပေါ့အကောင်းဆုံးဘွားလည်းယဟန်ဘွားပဲအပျော်ရွှင်ဆုံးဘွားလည်းယဟန်ဘွားပဲတခါကြီးတခါကြီးကိုဝတ်လိုက်ကြည့်ယဟန်ဘွားတိတ်ပျော်ဖို့ကောင်းဒါပေမဲ့တရားတရားတော့ရှိဖို့လိုတယ်တရားတရားမရှိရင်ဘလို့မှအဆင်မပြေဘူးပါလမဘလို့မှအဆင်မပြေနိုင်ဘူးကျောင်းတိုင်းတွေမှာလည်းနေတယ်တရားတရားမရှိမဖြစ်နိုင်ဘူးအဲ့ကြောင်းတိုင်းတိုင်းကြောင်းတိုင်းတိုင်းမှာသူစည်းကမ်းနဲ့သူရှိနေတယ်။အဲ့ဒီစည်းကမ်းလေးကိုမလိုက်နိုင်ဘူးဆိုရင်အဆင်မပြေဘူးလေလို့။အများနဲ့နေတဲ့အတွက်အခွင့်ဒုက္ခလို့မရဘူး။အော်တရားထိုင်ကြပါလေဆိုရင်လေသူစည်းကမ်းနဲ့သူထိုင်ရမှာပဲ။မရဘူးသာသနာဆိုတာတရားကြီးတို့အရင်တုန်းကထင်တာဟာဘုန်းကြီးဝတ်လိုက်ရင်အေးချမ်းမဟုတ်ဘူး။ဘုန်းကြီးဝတ်လိုက်ရင်အေးချမ်းချင်းအများနဲ့ညီအောင်နေနိုင်ရတယ်။အများနဲ့ညီတဲ့ကိစ္စကလည်းဓမ္မဝိနည်းနဲ့ညီမှညီရမယ်။အဲဓမ္မဝိညာဉ်နဲ့ဆန့်ကျင်တဲ့ဝိနည်းချိုးဖောက်တဲ့ကိစ္စမျိုးမကြီးပြဿနာမရှိဘူးနော်အများနဲ့ညီတဲ့ဓမ္မဝိညာဉ်လူရောမစည်းကမ်းတွေနိုင်နိုင်ရဦးဇင်းတို့သာသနာတော်ဝိနည်းစည်းကမ်းတစ်ခုပဲမဟုတ်ဘူးကျောင်းတိုင်းစီမင်းဥပဒေတွေရှိရတယ်ကျောင်းတိုင်းကျောင်းတိုင်းတိုင်းမှာရှိမရှိပြတ်တယ်စာသင်တိုင်းဆိုပူဆိုးတယ်စာရကျောင်းစည်းကမ်းဆိုတာရှိတယ်သူဆိုင်ရစည်းကမ်းတွေတော့ကျောင်းတိုင်းတိုင်းမှာရှိအဲ့ဒီစင်ကန်ချင်းဝိတွေမလိုက်နိုင်အဆင်မပြေဘူးအေးကို့မှာကိုတပါးတယ်တော်ရမှာနေရတော်ရမနေဆိုမခက်ဘူးသာသနာတော်အနေနဲ့အမှတ်တမ်းလွယ်ကူတဲ့တော်ထွက်တဲ့ကိစ္စဆိုတာတရားတရားရှိတဲ့ယဟန်တော်တပါးအနေနဲ့တော်ရမဖက်တယ်ဆိုတော့ဘာမှခက်ခဲတဲ့လို့ကိစ္စမဟုတ်ဘူးအများနဲ့နေပြီးသာသနာပြုမဲ့ကိစ္စအမှတ်တမ်းခက်တယ်ဘာကြောင့်လဲဆိုတီးခံရတယ်အများကြီးတီးခံရတယ်ဒကာကြီးတို့ကြီးတီးခံမှုတွေကတော့ပြောမနေဘူးနားလည်မှုလည်းရှိတယ်တီးခံမှုလည်းရှိတယ်ခွင့်လွှတ်မှုတွေလည်းဝေဖွာရတယ်တော်တော်လေးအများကြီးစူးစမ်းရတယ်အတော်ထွက်တာမခက်ဘူးပြနော်ဒကာကြီးတို့အများအပြည့်ဦးဇင်းတို့သာသနာတော်စာပေတွေဖတ်ပြီးတရားတွေနားပြီးတော့ယဟန်တွေဝတ်လာကြတယ်။စာသင်ဖို့တအားပြင်းမှားတယ်။စာသင်ဖို့ပြင်းချင်းပြီးပဲအမှားကြီးမှားလိုက်တာပဲ။သာသနာတော်မှာ။ဘာဖြစ်လို့လဲ။စာသင်တာအရင်ပင်ပန်းနေတဲ့အခါတရားထိုင်တာဘာမှမခက်ခဲဘူး။ယဟန်တော်ကြီးအနေနဲ့တရားအားထုတ်နေဆိုအမှတ်တမ်းလွယ်ကူတဲ့အလုပ်တစ်ခုပဲ။တရားတရားတော့ရှိရမယ်နော်ဥစဉ်ပလင်ခံခဲ့။တရားတရားမရှိတဲ့ပုဂ္ဂိုလ်ကသာသနာတော်မှာမလာနဲ့။ကိုရင်လည်းမဝတ်နဲ့ယဟန်လည်းမဝတ်နဲ့။မထိုက်တယ်။သာသနာဆိုရဲ့အရင်ကသာတရားတစ်ခုပဲဘာမှပါလာဘူးမလို့ဘူးဆွေးငွေတွေပါလာဘူးမလို့ဘူးဂုံဓုရာဓုတွေပါလာဘူးမလို့ဘူးအာနာတွေပါလာဘူးမလို့ဘူးသာသနာတော်ဝင်လာရင်ပါပဲလို့လေသာတရားပဲလို့ဘာမှမလို့နော်ဒါကြောင့်ဟိုအပြောကြီးမဟုတ်ဘူးဦးဇင်းတို့ကကြိုက်တဲ့လူလာခဲ့ပါဒီကြောင့်တိုင်းကိုလုံးဒီနဲ့လာခဲ့ပါရပါတယ်ဘာမှမလို့ပါနော်ဒါဦးဇင်းနောက်ဆုံးပြောလိုက်တာသာတရားကပါလာခဲ့သာသနာတော်ကအမြဲတမ်းကြိုးစုံနေလေပါအဲအဲ့လိုရှိတော့ဒါကြောင့်ဒီသာသနာတော်ရောက်လာပြီဆိုရင်တရားတရားကြီးမားတဲ့ယဟန်တော်တွေဘုရားရဲ့စာကိုချစ်ကိုကြည့်ရတယ်။ဘုရားရှင်ရဲ့ဟောကြားခဲ့တဲ့ဓမ္မဝိနည်းတွေသိချင်တဲ့စိတ်ကပေါ့ပေါ့ပေါ့စစ်မှန်တဲ့တရားတရားမရှိတဲ့ပုဂ္ဂိုလ်ကမပေါ့။ဟိုတောထွက်မယ်အာဘုန်းကြီးဝတ်ပြီးတောထွက်မယ်ဘာမှမသိပဲတောထွက်ဆိုမဟုတ်ဘူးမဟုတ်ဘူးအမှားကြီးမားတဲ့နန်းစင်။ဒါဦးဇင်းညရဲ့ပလင်ခံခဲ့တယ်။ဝိတာခဆိုတဲ့မထေရအောင်ပြောခဲ့တယ်နော်။တခါကြီးရောက်ရောက်ချင်းပြောခဲ့တယ်။ကြည့်ကြည့်ဒီလမ်းစဉ်ကိုကြည့်ရတယ်။အဲ့ဒါထေရဝါဒလမ်းစဉ်လို့ခေါ်တယ်။အဲ့ဦးဇင်းတို့မြန်မာပြည်မှာသာသနာတော်ညှိုးနှွမ်းနေတယ်ဆိုတာတရားတရားနဲ့ဝင်ရောက်လာပြီးတော့ပြောကြတယ်တချို့သောလူငယ်တွေတချို့သောလူကြီးတွေဘုန်းကြီးဖြစ်ပြီးတော့စာသေးမတင်တဲ့နဲ့ဆရာထံမှာဝင်ကြီးတော်တွေမတင်ယူဘဲနဲ့ခိတ္တခဏရိတ်တာလေးတလတန်တန်ဝင်ပြီးတော့တောထွက်သွားတယ်အဲ့ဒီလိုပုံကိုယ်တွေကြောက်တဲ့သာသနာတော်ညှိနှွမ်းနေရတယ်အဲ့လိုပုံကိုယ်တွေကဝင်ကြီးသိခါဖို့နားမလည်ဘူးဖခင်ပြောတဲ့ကျင့်စဉ်သီလကျင့်စဉ်တမာတိကျင့်စဉ်ပညာကျင့်စဉ်တွေကိုဗုဒ္ဓလူတော်ကမကျင့်တတ်ဘဲနဲ့ခိတ္တခဏရိတ်တာစခန်းပွဲလေးတွေဝင်ပြီးတော့တောထွက်သွားကြတယ်အဲ့ဒီဖိုတော်တွေကြောက်တယ်သာသနာတော်ကညှင်းနွမ်းတယ်ထိခိုက်တယ်အဲ့လိုဖိုတော်တွေကတကယ်တော့သူတို့ကတော့တရားတရားတော့အထိုင်မရောက်ရှိတယ်ပြတရားတော့မထိုင်ဘူးအစင်းမပြောဘူးထိုင်တယ်သို့တော်လည်းဗုဒ္ဓရဲ့အလိုတော်အကြောင်းမကျင့်တတ်ဘူးဆိုရင်အလွဲကြီးမားတယ်သူတို့တွေကြင့်ကြံလိုက်လို့နှစ်နှစ်သုံးနှစ်ဆိုနာမည်ကြီးလာပြီးတောထွက်တယ်ဆို
ตะการมารีฮะชิงกัดละเนเนอเปียวกองเนี่ยตอถั่วไปซอซาปีเกเนเนบาบาเปลี่ยนผัดเลยเตย่านี่นาပြီးတော့ဟောရင်းเนี่ยအဟောကောင်းအပြောကောင်းရင်းနာမည်ကျော်လာတယ်ចောင်းထားရေထူထောင်းနေရိတ်တာတွေလောက်ကြတယ်တကာရမารีအများကြီးတယုံယုံဖြစ်လာအဲ့ဒီမှာပြတဲ့တရားတွေကလွယ်လွယ်မှားမှားကြီးတွေဖြစ်တယ်ပြတဲ့ကျင့်စဉ်တွေသီလကျင့်စဉ်ကအစာဒုတင်ကျင့်စဉ်ကအလွယ်ကမ္မထံကအစုံမှားနေတော့တာသနာတော့အတွက်တအားကြီးထိခိုက
င်တဲ့အခါမှာဦးဇင်းပြောလို့ကိုကဟိုပြီးတဲ့ကတ်တွေကိုအာကုန်ဆောင်ပြီးတင်ပါလားဒီဒူလာနီဘုရားဟောခဲ့တဲ့လမ်းစဉ်ဓမ္မဝရထာဂရမှာလည်းပါသေးတယ်ယဟန်ဆိုတာသာသနာတော်ရောက်လာရင်တက္ကန္ဓဒူရာကိုချင်းချင်းမချင်းဝိပဿနာဒူရာကိုချင်းအောင်ကန္ဓဒူရာချင်းတဲ့ပုဂ္ဂိုလ်ဟာနိကေတစ်ခုနိုင်ရင်နိကေတစ်ခုကိုအာကုန်ဆောင်ရမယ်နှစ်ခုနိုင်ရင်နှစ်ခုသုံးခုနိုင်ရင်သုံးခုလုံးပြီးတဲ့ကတ်သုံးခုလုံးကိုအာကုန်ဆောင်ရမယ်အမဇောနိုင်တခုပေါ့ဒါကိုဝီနီပြိတဲ့ကတ်ဆိုဝီနီပြိတဲ့ကတ်ကိုဆောင်ပြီးတော့ဂန္ဓဒူရာဆိုတာစာပေဝီနီတွေပြန်လဲပို့ချပြီးတော့သာသနာတော်မကွယ်အောင်တပြည့်အဆက်ဆက်ကိုပို့ချရင်ကျင့်ရင်လည်းတွားရပါအဲ့လိုမဆွမ်းနိုင်တဲ့လူတွေကဘာလို့ရသာသနာပေါ်ရောက်လာဂန္ဓဒူရာမကျင့်နိုင်ဘူးဝိပဿနာဒူရာပဲကျင့်မယ်ဆိုရင်ဘာလို့ရအနည်းဆုံးဝိပဿနာတွေမရှိခင်မှာကျင့်ဖို့ပฏิပတ်တွေကိုသင်ရရဟန်းတို့ရဲ့တိလားသိက္ခာအကျင့်ရဟုတ်ပြီနော်ဝီနီတွေကိုသင်ရတဲ့ဆရာထံမှာဒီမာတိကာတွေကိုသင်ယူရတယ်နော်ဝီနီးတွေသင်တယ်ကံကြီးကံငယ်အကြောင်းတွေသင်ယူရတယ်ပြီးရင်ကမ္မထမ်းချင်းစစ်တွေသင်ယူပြီးတော့ငါးနှစ်ငါးဝတိုင်တိုင်ဆရာချေတော်ရင်းမှာဝကြီးဝန်းကြီးပြုစုရင်အဲ့လိုသင်ယူပြီးမှတော်ထွက်ရပါတယ်အဲ့ဒါကံဝိပဿနာဒူရအကျင့်ကျင်တဲ့တရားကြီးတွေအတွက်နားလည်ပြီးလားဦးဇင်းပြောယနေ့ကမလွဲနေဘူးလားလွဲနေလားလွဲနေတယ်အာတပည့်တော်ကအသက်ကြီးမှလာတာတပည့်တော်ကတရားပဲအားထုတ်မှာတော်ပဲထွက်မှာပါပြီအဲ့ဒီပုဂ္ဂိုလ်လွဲတာလွဲပြီးဘယ်တော့မှတရားမရဘူးအဲ့ဒီပုဂ္ဂိုလ်ချော်သွားပြီမှားပြီလေရန်ဝတ်ပြီတလားလောက်လေးစကန်းလေးဝင်ပြီတောထွက်သွားတော့တော့ဘေးကလမ်းစဉ်တက်မယ်အမှားကြီးမှားတာအရှုံးကြီးရှုံးတာအဲ့ဒီပုံကိုရသာသနာတော်မှာစစ်မှန်တဲ့တိလားကျင့်စဉ်တော့အပြေဝကျင့်ခွင့်မရရှာတဲ့တနာစရာကောင်းတဲ့တတော်ဝါကြီးဖြစ်ပါတယ်ဒါပေမဲ့အဲ့ဒါအုပ်ပဲလူတွေကအထင်ကြီးတယ်ကိုကိုကိုလည်းတောထွက်သွားလို့တိတ်အထင်ကြီးနေကြဦးစင်းတို့အထင်ကြီးဘူးသာသနာတော်မှာတောထွက်တော့ဆိုတိတ်ခက်ခဲတဲ့အလုံးမဟုတ်ဘူးဦးစင်းပြောပြီးတတားတရားရှိတဲ့မြို့ကောင်းသားဆိုတာအနည်းနဲ့တောထွက်ခြင်းမကြတာဒါပေမဲ့သူတို့တွေကသာသနာတော်ကိုချစ်နှုံးလို့မြန်မာပြည်မှာရှိကြတယ်။တချို့တော့ပရိယတ္တိဗုဒ္ဓလူတော်ကြောင့်ဝိနည်းတော်နဲ့အညီချင့်ချန်နေကြတဲ့ဆရာတော်တွေရှိကြတယ်။အဲ့ဒီဆရာတော်တွေသူတို့လည်းတောထွက်ခြင်းကြတာပဲ။သို့တော်လည်းသူတို့ရင်ထဲမှာဒီနောက်ကိုဟိုးဘုရားရှင်လက်ထက်တုန်းကစတာ။အရှင်မဂ္ဂတပါတို့အရှင်ဥပါလိတို့အရှင်အနုရုဒ္ဓတို့အရှင်အာနန္ဒာကြီးတို့ဆရာတစ်ဆက်တစ်ပြည့်တစ်ဆက်ဒီဓမ္မဝိနည်းအရပို့ချတင်ခဲ့ကြရတယ်ပို့ချတင်ခဲ့ကြတယ်အဆက်ဆက်အိန္ဒိယနိုင်ငံခေတ်တီယိုခေတ်အပြည့်အစုံနဲ့ဆက်ခဲ့ရတဲ့ဒီသာသနာတော်ကြီးမကွယ်အောင်ပရိယတ်တိကိုအသက်တမ်းစူးစမ်းနေစာမှာတာဝန်တွေကြီးခဲ့လို့ဦးဇင်းတို့တွေတကားကြီးတို့တွေတကားမကြီးတို့တွေအခုလို့အသိဉာဏ်လေးတွေရလို့အထိုင်လျောက်ပါရမီဖြည့်ခွင့်ရပါတယ်မဟုတ်ဘူးလားဦးဇင်းတို့ဟုတ်ပါဘူးအဲ့လိုဆရာတော်တန်ခါတော်တွေကဆရာတစ်ဆက်တစ်ပြည့်တစ်ဆက်အသက်ဆုံးကပရိယတ်တိတွေမလုံးခဲ့ဘူးဆိုရင်ယနေ့ကသာသနာကွယ်မလားမကွယ်ဘူးလားကွယ်နေတာသာသနာတော်ပေါမိုက်သွားနေတယ်ဒါကြောင့်မို့ဆရာတော်တန်ခါတော်ကြီးတချို့တော့ဆရာတော်ကြီးတွေတောထွက်ခြင်းတော့လည်းသူတို့မှာတောမထွက်ကြရဘူးတီးလို့ရှိတယ်ဒါကိုတချို့သောပုဂ္ဂိုလ်တွေကနားမလည်ဘူးပရိယတ်တိဝန်ဆောင်တွေကိုဘယ်လိုပြောရမလဲနှိတ်ကုတ်တဲ့စကားလုံးတွေသူတို့သုံးကြတယ်စာပေဆိုတော့မလိုဘူးဟုတ်ပြီနော်စာပေဆိုတော့မလိုဘူးယန်းဆိုတာတရားအားထုတ်ရင်ပြီးတာပဲအဲ့ဒါမှားရင်အယူဆပါတယ်နော်စာပေဆိုတော့ဦးဇင်းတို့ထိန်းချောင်းရမယ်စာပေတက်ပြီးလေဦးဇင်းတို့ကဒါနောက်ဆုံးတော့တပြည့်ကြီးကိုကိုကစိတ်ချအောင်လွှဲအပ်ပြီးကိုကတော့ထွက်ရတော့မှာဒါမှတာဝန်ကြီးတဲ့ရန်လို့ခေါ်တယ်။ဟောဒါမှအာမန္တာပေါ့ဦးဇင်းတို့ဒီရမိုက်ဆိုအာမန္တာပဲနှစ်ဖက်ရပုဂ္ဂိုလ်လို့ခေါ်တယ်။တကယ်ဒါမှသာသနာဟိတပုဂ္ဂိုလ်အစ်စ်လို့ခေါ်တယ်။ယနေ့ခေတ်ကအဲ့လိုမဟုတ်ဘူးပရိယတ်တိကိုတိတ်ပြီးတော့အာပင်အာနေလာတယ်။တခါတော်မှဒီဟာဆိုပရိယတ်တိဆိုရင်သူတို့မသိဘူး။ပရိယတ်တိစာတင်တိုင်းတွေမှာဆရာတော်တန်ခါတော်ကြီးစာတင်သားကိုယ်ကြီးတွေဦးဇင်းတွေဘလို့ရုံးကန်နေရဒီဘဝကိုမသိဘူး။တခါကြီးတို့ကစာရီဖတ်လို့အထိုင်ရောက်ကြည့်လို့အခုလိုဘဝမျိုးတွေပရိယတ်တိတွေကိုအားပေးချီးမြှောက်နေတာပါဥစဉ်တော့အရင်ဝမ်းသာပါဒါသာသနာတော်ရဲ့အသေးနှလုံးကိုဝိုင်းဝန်းပြီးတော့ကာကွယ်နေတာပဲဟောဒါပေမဲ့ပရိယတ်တိလုပ်တဲ့အခါမှာလည်းရည်ရွယ်ချက်တော့မှန်ကန်ဖို့လိုတယ်စာမှုဝဲတွေအောင်မြင်ဖို့မိမိကြောင်းတိုက်အောင်မြင်ဖို့တိုးတက်ဖို့ဘဝထူးပုံထူးတွေညံ့များကြီးရရှိဖို့ဒီလိုမျိုးအောင်မြင်မှုတွေနဲ့ဆိုရင်တော့အလကားလမ်းကြောင်းဖြစ်သွားပြီအလကားတူပမာစာသင်ပြီးလို့ခေါ်တယ်ဒါမျိုးကြတော့အလကားဖြစ်သွားပြီသာသနာတော်တတ်တာမျိုးမရှိဘူးပုံနာဖြစ်ခြင်းလည်းကြီးမှန်းကြပရိယတ်တိဆိုတာသာသနာတော်မကွယ်အောင်ဆောက်ရှောက်ဖို့ပရိယတ်တိကိုသင်ရပါဘာလို့ကိုလည်းတခါကြီးလို့ရေသာသနာတော်မကွယ်အောင်ဆောက်ရှောက်ဖို့ပရိယတ်တိကိုကိုလည်းသင်ယူရတယ်ကိုသင်ယူတဲ့အတိုင်းကိုသိတဲ့အတိုင်းကိုတပြည့်လူတွေကိုပြန်ပြီးလက်ဆက်ကအဝေးပေးရတာ
ရိုးရိုးပြောင်းရင်ပရိယတ်တိတ်တယ်ဆိုစာမိုးဝဲဖြစ်ဖို့လည်းမဟုတ်ဘွယ်ဒုက္ခုံလူရဖို့လည်းမဟုတ်ဘူးဒီလမ်းစဉ်တွေကမှားခဲ့တဲ့လမ်းစဉ်ဥဒ္ဓရုမြန်မာနိုင်ငံမှာအဆက်ဆက်မှားခဲ့တာဟုတ်ဒါပေမဲ့ဆရာတော်တန်ဃာတော်တွေကခေတ်တွေကိုကြည့်ပြီးတော့တရားတရားတွေအားနေလာလို့အတွက်စာမိုးဝဲတွေကိုပြထမ်းပြီးတော့လူငယ်လေးတွေကငယ်စဉ်အချိန်လေးတွေမှာသူတို့ကတိတ်ပြီးမသိသေးဘူ
ဒီကနေ့ကျွန်တော်တို့ဒီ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 နေ့ကျွန်တော်တ
ဒီကနေ့ကျွန်တော်တို့ပြည်ရဲ့ပရိယတ်ဆိုတာသာသနာတော်ကိုစောက်ဖို့တဏှာရဲ့ဒီပရိယတ်တွေနဲ့မြင့်ကိုယ်ကိုယ်တိုင်ပရိယတ်တွေကပေးတဲ့တိနာကျင့်စဉ်သမာဓိကျင့်စဉ်ကျင့်ကြံကျင့်စဉ်ကိုလက်တွေ့ကျင့်ကြံဖို့အတွက်စာပေတွေကိုထင်ရှားကျင့်တာဖြစ်တယ်။နောက်ချက်လည်းရှိတယ်ယူရချက်။နံပါတ်1ပရိယတ်တိစာသင်တာဘာလို့ကိုလဲဆိုရင်သာသနာတော်မှာကိုယ်အောင်စောက်ဖို့။နံပါတ်2ကိုယ်ကို
န်နဲ့စာသင်ပြီးတွေနဲ့တာသနာတော်ကြီးမှာဒီဥဒရမြတ်မာတီမှာစာသင်တိုက်ပို့လို့ပေါက်ခဲ့တာသနာတော်ရောင်းအောင်မထွန်းတောက်လို့ရှိတော့မလားဟုတ်ပြီနော်အဲကြောင့်ယနေ့ပြည်မြန်မာနိုင်ငံမှာကြိုးစားနေတဲ့ဆရာတော်ကြီးတွေဗုဒ္ဓလိုကြဓမ္မဝိနည်းလမ်းကြောင်းအတိုင်းကျင့်ကြံနေတဲ့ပရိယတ်တိစာသင်တိုက်ကြီးတွေများများပေါ်ပေါက်အောင်ဦးဇင်းတို့ကဝိုင်းဝန်းပြီးတော့အားပေးကြဖို့လိုပါတယ်မလိုဘူးလားလိုလားလိုအဲ့ဒါမှန်ကန်တဲ့လမ်းစဉ်ပဲအခုကိုယ်တိုင်းလည်းကျင့်ရမယ်အားပေးရုံနဲ့မရဘူးကိုယ်ကိုယ်တိုင်ကျင့်မှဖရားရဲ့စကားကိုနားထောင်အောင်တချို့ကအားတော့အားပေးတယ်အားစာသင်တိုက်တွေရောအားပဲကိုယ်ကိုယ်တိုင်အရက်ကလည်းမပြတ်ဘူးအရက်ကလည်းတောက်လိုက်သေးတယ်လိန်ရလည်းလိန်ရတယ်ဟုတ်ပါမှာပါလားစီမဟုတ်တော့ဘူးဒါမဟုတ်တော့ဘူးဒါဖရားရဲ့သာသနာတို့တကယ်ချစ်ရချင်ရောက်သေးတယ်ဗုဒ္ဓရဲ့ဂုံကျေးဇူးတကယ်မတိတတ်သေးဘူးဗုဒ္ဓရဲ့အကြောင်းဗုဒ္ဓရဲ့ဂုံကျေးဇူးတကယ်တိတဲ့ဖရားသားတော်ဖရားသမီးတော်မှန်ရင်မကောင်းတာမလုပ်တော့ဘူးတိရကိုအတတ်တညာချစ်သွားတယ်ဒါဥစဉ်ကအဒီလိုခံယူထားတယ်နော်အေဗုဒ္ဓရဲ့ဂုံကျေးဇူးကောင်းကောင်းသိဖရာရဲ့ဆုံးလို့နှစ်နာခံဖို့ကောင်းကောင်းသိရင်လည်းတာသနာကိုမချစ်ပဲမနေနိုင်ဘူးတာသနာအတွက်ဆိုရင်တည်ခြင်းတည်ပါစေဟောဟုတ်ပြီလားတခါကြီးတော့မှလို့တာသနာအတွက်အသက်ဆုံးရည်ပြီလားလို့မင်းဘယ်လိုဖြစ်မလဲဆုံးရည်သေးဘူးပဲဟာအဲ့ဒါဆိုမဟုတ်သေးဘူးတခါဆုံးရည်ရမယ်တာသနာတော့အတွက်ဆုံးဘာဖြစ်လို့လဲတခါကြီးကိုစဉ်းစားတမာဒိဋ္ဌိတာသနာတော်ကြီးမှာဝိရင်းကကြီးရင်ကြီးမားတယ်လို့တန်ဖိုးကြီးတယ်လို့ဘုရားအင်ကုတ်ထုံကဟောခဲ့မိစ္ဆာဒိဋ္ဌိတို့သာသနာတော်မှာကြတော့ဝိရိယကောင်းလေဒုက္ခများလေပဲဘုရားဟောခဲ့ဒါမှချင်းဒီမိစ္ဆာဒိဋ္ဌိတချို့သာသနာတော်တွေမှာဆိုသူတို့ရဲ့ပြောတဲ့သာသနာပေါ့နော်သူတို့သာသနာအတွက်ဆိုအသက်ဆုံးပြီးတော့သူတို့စူးစမ်းလားမစူးစမ်းဘူးလားဦးစင်းစင်းစားတယ်အဲ့ဒီပုံကိုရဲ့စိတ်သက်သူတို့ရဲ့ဟိုဆရာတို့ပြောရမှာပေါ့နော်သူတို့ဆရာကြီးညွှန်ကြားလိုက်တဲ့ဒါဘာဖြစ်လဲငါတို့ဘာသာအတွက်သူရဲကောင်းပဲဆိုရအတိညာဉ်ကြီးပေါ့နော်ဦးစင်းကသဘောကျဘယ်လိုသဘောကျလဲဆိုတော့အော်ဒီဘာသာကြီးရဲ့ဒီသူတို့ရဲ့ဘာသာဝင်တွေကသူတို့ဘာသာကိုအတတ်တမြန်ချစ်ပါလားလို့ဦးစင်းကသူတို့ရဲ့စိတ်သက်ပြီးသဘောကျသဘောကျသူတို့တွေကအသေးခံပြီးတော့အောင်သူတို့ဘာသာကိုချစ်ပါလားဆိုဦးစင်းတို့ဘုရားအတော်အဲ့လိုရှိယဟန်တော်မှာလည်းအမတန်အားနေလူတွေတကတော်မှကြီးပို့ဆိုတယ်လက်ခံလာဦးစင်းပြောတာခိုင်းလင်းအောင်လက်ခံနိုင်စဉ်းစားဖို့ဦးစင်းပြောတာသူတို့လိုစိတ်ဓာတ်မျိုးကဦးစင်းတို့ဗုဒ္ဓဘာသာရဟန်းရှင်တွေရှိကြည့်ဒီဘာသာသာသနာတော်မထွန်းတောက်ပဲနေပါကမာကြီးမငင်းချမ်းမရှိပါတော့မလဲဟုတ်လားကမာကြီးငင်းချမ်းသွားလိမ့်မယ်အဲ့လိုစိတ်ဓာတ်မျိုးနဲ့ဘာဖြစ်လို့ဦးစင်းတို့ဘာသာရဲ့ဆရာသမားတွေပြီးတဲ့အသိဉာဏ်တန်ဃာတော်တွေပြီးတဲ့အသိဉာဏ်ဟာသူတစ်ပါးတွေကိုဖျက်ဆီးဖို့တခုမှမပေါ့ဘူးဗုဒ္ဓရဲ့ပိဋကတ်၃ခုဓမ္မခန္ဓာပေါင်း14000ပါအားလုံးကငြင်းချမ်းဖို့တရားများတာဖို့ဟုတ်ပြီလားအမတန်ကောင်းတဲ့ဘာသာကြီးနော်ဒီဘာသာဝင်တွေကအဲ့လိုသာသနာတော်အသက်တမြချစ်ပြီးသာသနာလို့လုံးကြမယ်ဆိုရင်ဖြစ်ကဘာကြီးကငြင်းချမ်းပြီးတော့သာသနာရောင်းဝါဟာလီလိုလားလို့ထောက်တောင်းနေမှာဒါပေမဲ့အဲ့လိုလေဖြစ်ဖို့ကအမတန်ရှားပါအာဇန်ဒီယောက်ျားတွေသာဖြစ်တယ်သာသနာတော်အံ့ဩနေတယ်ဒီစဉ်ဘာဖြစ်လို့မိစ္ဆာဒိဋ္ဌိသာသနာတော်မှာတော့အသက်ကိုစုံပြီးတော့အဲ့ဒီလိုသူတို့ဘာသာကိုချစ်ကြလဲဦးစင်းတို့သမဟာရတိသာသနာတော်မှာကြတော့အတတ်တမျှချစ်မြတ်လို့ပြီးတော့သာသနာကိုချစ်တယ်ဆိုဘာဖြစ်လို့ရှားရတာလဲစဉ်းစားစရာကြီးဖြစ်နေတယ်အခုဦးစင်းမြတ်မကိုရောက်နေတဲ့ဒကာကြီးတို့သာသနာချစ်ပါလေဒကာကြီးတွေတော့အသက်မဆွန့်ရဲဘူးဆိုရင်တော့ကျန်တာမစဉ်းစားနဲ့တော့ဒါဦးစင်းတို့သာသနာတော်တိုးတက်ဖို့ဆိုတော့ချစ်နိုင်ပါတော့မလားတွေးကြည့်ဒကာကြီးကိုအမတန်ယုံကံရမယ်ဆိုတော့ဦးစင်းပြည့်စည်ချင်တယ်တာမန်စိတ်ဓာတ်နဲ့သာသနာပြုဖို့မစဉ်းစားနဲ့မရဘူးတာမန်စိတ်ဓာတ်နဲ့ဒီသာသနာတိုက်ဒီလုပ်ငန်းတွေထူထောင်ဖို့အများအကျိုးဆောင်ရွက်မဖြစ်နိုင်ဘူး
အများကြီးရက်ဆောင်ချင်းခန္တီစွာအာကြီးဘုလိုတယ်နော်ခွင့်လွတ်နိုင်ခြင်းစွာအာကြီးဘုလိုတယ်နားလည်နိုင်ခြင်းစွာအာကြီးဘုလိုတယ်ဝိရိယစွာအာကြီးဘုလိုတယ်တရားစွာအာကြီးဘုလိုတယ်တရားစွာအာကြီးဘုလိုတယ်အိုးအကုန်လုံးကြီးမအောင်ကြိုးစားနေရတယ်ဒါကြောင့်မို့ဦးဇင်းတို့သာသနာတော်ကခက်ခဲတယ်ခက်ခဲတယ်မိစ္ဆာတွေဒီသာသနာလွယ်ကူတယ်ဒါကြောင့်မို့လေအဲ့လိုဖြစ်တာပဲဟုတ်ရဲ့လားခက်ခဲတဲ
ဒီကနေ့ဒီနေ့ကျွန်တော်တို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 ့ဒီနေ့က
ဒီလိုရှိတာဒါကြောင့်ဘုရားရှာကုန်နှံပါတဲ့တရားပညာခေါင်းပါတဲ့အတိညာနဲ့ပုဂ္ဂိုလ်တွေကတော့ဖရာတာသနာတော်ကြီးကိုဗုဒ္ဓလို့တော့ကြအာပိချိရောက်ခြင်းကအနှဲငယ်နေတော့မရရှိနိုင်ကြဘူးလေဒါလည်းဒီလိုရှိတာဒါကြောင့်ဘုဆန်းတော်ဘုဆန်းပါဘူးဦးဇင်းတို့ဗုဒ္ဓရဲ့အကြောင်းတွေကိုဗုဒ္ဓဟောကြားတဲ့တရားတွေကိုလေ့လာလိုက်ရင်အားလုံးအားလဲပါလေဩဒါကြောင့်ဥပါပဲလို့သဘောပေါက်ရင်းနဲ
ကဲအကြောင်းတရားအကျိုးတရားတွေပါရမီတော်တွေမတူကြဘူးလေဒါကြောင့်မို့ဦးဇင်းတို့ဗုဒ္ဓဘာသာနားလဲရတယ်ခွင့်လို့ရတယ်ကိုယ်စွမ်းနိုင်တော့ကိုပါလို့ရတယ်အသက်ဆုံးသူစားတော့ဘောမစွမ်းနိုင်တဲ့လူတွေကြတော့လေစွမ်းနိုင်တယ်လို့ဟောပြောဖို့မရတော့လေသူကံတဲ့သူဘောတကားကြီးတို့ရဲ့မေတ္တာကရုဏာမုဒိတာဥပေက္ခာကြီးဟုတ်ပြီလားအဲ့လိုရှိရဲ့ဟိုအလေအလတ်ရွှေ့ပြန်ရမှာပေါ့မုန်တီးတဲ့စိတ်တ
ma. Tegai ku tanda naru ichi jale. Seyarori tangga rori duda gara gamari. Cusa ni sabare. Tutu le ma yaru subiro. Wane ni ma seipja ni ma. Adu ma jamu ri pia ni ma seng kudu abdu ri pia ma po. Hola daga ileng. Nain to lau cusa ba. Ku ya to lau cusa yaro ni. Sue sho ya melu usin ma tiobu. Nosu tata di tayo usin lu cusa jaya ma. Tutu le ma yaru sing ma jane. Ma chene lu ni gu. Amalu amayane. Domana tani ma pisi ne. อาลุกันเยอาจารย์เตยอจุเตยปารมีฤอตุภูเนาะตะกาฤอะระหังนักลงต้วยมันบ่ยอนิโตมนัตติกาโรยอนิโตกุตุผิดชินเยอาจารย์อาภิมนัตติกะโรโตนักลงต้วยနိုင်เยปกโกไส้มาท้าနိုင်เยปกโกริมากุตุเตยฤเวตุบวาริอากุตุเตยฤมะผิดบุอะจารย์ตะกาฤโตมาฤตาธนาผิดเวคามาอะเยจีเดอาจารย์ตะชะกะยอนิโตมนัตติการาเวอะเบเซียโรฤเบตังกาโรฤกาโร วินีรอนี่ก็ไม่เจ็บไหนกูอ้าบาผิดเองอ้าผิดเถอะตะคานี้เปลี่ยนเส้นซ้าจิตอุเซนเอ้ยหนูเปล่าไล่รอออุเซนหนูก้าวหน่าแม้หลุดแต่ซูหน่าแม้หนูไปหาเนี่ยเส้นซ้าพูดเปล่าเนาะกูตัวเตียนโตป้าแม้หนูเนี่ยซุ้ยยอมแม้หนูไปดูญาแม้เส้นซ้าจ๋าอ่ะอะแกอ้ากูตัวนี้ปูอีโตป้ามาแม้กูตัวนี้ซุ้ยยอมแม้สุอุเซนหนูนี่ไม่เปล่าหรอกญาไหนแน่ปู่กูซวยส่งแน่นี้แม้นี่อุเซนหนูจู้ซ้ายอ่ะตะคานี้อะเลี้ยงเนาะ
လုပ်ဟာလောကပါဒနာတော့ကြီးပွားဖို့ဖြစ်တယ်အဲ့လိုဆိုတော့မိမိတို့လုပ်လိုက်တဲ့အလုပ်တွေကလောကပါဒနာတွေထိခိုက်လာပြီဆိုရင်ဦးဇင်းတို့ဟာမားလို့ရှိရင်မလုပ်ရဘူးစွန့်ရမယ်အကုသိုလ်တွေပွားနေပြီဆိုရင်ဦးဇင်းကစွန့်သွားမယ်နောက်တလန်သွားတယ်ဦးဇင်းတို့စာရေးတယ်တရားဟောတယ်တခါတလေဦးဇင်းဟောလိုက်တဲ့ဒီစာတွေတရားတွေကြောင့်လူသားတော်တော်များများအကုသိုလ်တအားကြီးမားမယ်ဆိုရင်ရှော့ပြန်ရှော့ပြီးနောက်တလန်နဲ့သွားတယ်ဒီလမ်းမရရင်ဟိုလမ်းပေါ်တခါကြီးပဲရှော့လိုက်တယ်ဆိုတာလုံးလုံးကြီးရှော့တာမဟုတ်ဘူးနောက်တလန်နဲ့သွားဆွဲဆောင်မှုဒီလမ်းသူတော့အနည်းမျိုးသုံးရမယ်ဗုဒ္ဓမြတ်စွာကမ္မထံတော်40ဟောခဲ့ဟုတ်ပြီလားတမထကမ္မထံမှာ20လေ40ဝိပဿနာမှာနှစ်ခုပဲရှိရုပ်ကမ္မထံနဲ့နာမ်ကမ္မထံဟုတ်ပြီနော်အဲ့ဒါဘာကြောင့်ပြီးလာတော့မဲ့လမ်းစဉ်ပြတယ်ဒီကမ္မထံ40ဟာရှုကိုရှုရမယ်ကမ္မထံနဲ့ရှုရမယ်မရှုလို့မရဘူးတခါကြီးလို့ကမ္မထံ40ဟာဦးဇင်းတို့ဒါပမာတိကမ္မထံတွေရှုရရှုမှတ်ပြီးတော့ဝိပဿနာကမ္မထံကိုသွားဖို့အတွက်ဦးဇင်းတို့သွားရတာအဲ့ဒီကမ္မထံ40ကကြိုက်တဲ့ကမ္မထံသွားလို့ရဘုရားဟောတဲ့နန်းစဉ်တွားရင်အကုန်လက်ခံတယ်ဦးဇင်းကစာမပိုင်လက်ခံတယ်စာမမပိုင်တော့လက်မခံဟောဘယ်စရာတော့ပဲပြပြလက်မခံဦးဇင်းကဟောစာနဲ့ထိုင်ရင်လက်ခံတယ်စာနဲ့မထိုင်လက်မခံအဲဒါဟုတ်စာကတော့ရှင်းရှင်းလေးရှုလို့ရပါတယ်စတန့်ထိုင်ပြီးရှုစရာအကြောင်းမရှိဘူးဦးဇင်းတို့ဘယ်နည်းမှဦးဇင်းတို့ကရှုစရာအကြောင်းမရှိဘူးဖျားပြီးတဲ့နီးဖျားပြီးတဲ့နီးနဲ့ကြိုက်တဲ့ဆရာဒီဆိုတော့လက်ခံတယ်ဟုတ်ပြီနော်အဲဒါကတော့ကမ္မထာနဲ့ပတ်သက်ပြီးပြောပြအဲအဲ့လိုပဲတခါကြီးလို့လူတွေကိုတရားဝါတွေဦးဇင်းတို့ဆွဲဆောင်နေနေရမှာ
นี่แหละนี่မျိုးမျိုးရှိတယ်တခါဒီဥစဉ်တို့တုံးတဲ့နီလန်ကအာဟုတုတွေညာလာရင်ရှော့ရတယ်တခါကြီးတော့နော်ကုတုတရားတိုးပွားမဲ့နန်းနေပြီဆွဲဆောင်ပြီးရေးရတယ်ဒါမဲ့တခါတည်းတချို့တွေကြတော့ပုံပွင့်လင်းလင်းပြောမှတိတာနေရှိအဲ့ဒီခါကျရင်အရှင်သာရိပုတ္တရာတို့ဒီဟာနာတာဆိုတာရှိဟိုပုံပွင့်လင်းလင်းဟောပြောပလိုက်တယ်ပေါ့နော်ရှင်တဲ့မြင်းတို့ထိတ်ဟောက်တာရှိတတ်တယ်အများရဲ့တော့မဟုတ်ဘူးနော်
ဒီကနေ့ဒီနေ့ကျွန်တော်တို့ဘုရားတာသနာကိုကြည်ပွားဖို့ကြိုးစားဖို့ဒါဥစဉ်ကပြောချင်တယ်ဟုတ်ရဲ့နော်ဒါဥစဉ်တို့ဘုရားမှာဥရဝီလာမပြီးခဲ့တဲ့ဗုဒ္ဓရဲ့နန်းစဉ်ကမာလို့ရှိပါလို့ကြာရင်စွန့်လို့ကြာရမယ်မှန်လို့ရှိရင်ဆော့ဆော့ရအောင်အမှန်လမ်းနဲ့ဆော့တဲ့အခါမှာအဲကိုယ်ကိုစွန့်ခွာသွားမဲ့ပုံကိုယ်တွေအများကြီးပေါ်လာလိမ့်မယ်ကဲ့ရဲ့မဲ့လူတွေလည်းပေါ်ပေါ
နဲ့တတိရှိရှိမှန်ကန်တဲ့လမ်းစဉ်ကိုဆက်ပြီးသွားရမယ်။ဘယ်လောက်ထိသွားရမလဲ။ဗုဒ္ဓမြတ်စွာသမေညုတဉာဏ်ရတဲ့ဒီတောင်သွားခဲ့တဲ့အတိုင်းပဲဥစဉ်တို့တွေဒကာကြီးတို့ဒကာမကြီးတို့ကလည်းအရတ္တမအထပ်ဖို့ဆိုတဲ့အမျက်ဆုံးပန်းနိုင်သူရောက်အောင်ဥစဉ်တို့ရှောက်နိုင်ရမယ်။ဟုတ်ရဲ့လားဥစဉ်ပြောတာ။အဲ့ဒီဒီတိုင်အောင်မိမိရဲ့မှန်ကန်တဲ့လမ်းစဉ်ကိုရည်မှန်းချက်မှန်မှန်ကန်ကန်ဖြစ်လမ်းကြောင်းမတိမ်ဆောင်းမဲ့နိဗ္ဗာန်ဒီတိုင်အောင်ရှောက်လန်းကြရမယ်လို့ဒါဥစဉ်ကပြောချင်လို့ဒကာကြီးတို့နော်နိုင်ရှိရတယ်ဘုရားငါးနှစ်ပါးနဲ့ဆက်မယ်လေအဲဥစဉ်စာချရတော့เนาะကြောက်တခါကြီးတို့ဘာလဲပြောဥလူဝီလာကပြီးခဲ့တဲ့ဗုဒ္ဓမြတ်စွာဘုရားရဲ့လမ်းစဉ်ကတခါကြီးတို့ဥစဉ်တို့မှာမှားရင်မလုပ်ကြရမလဲစွန့်ရမလဲတခါကြီးတို့တို့မှာကြီးတို့မှာလည်းမှားတဲ့လမ်းစဉ်တွေရှိမလုပ်ကြရမလဲစွန့်ပါနောက်ဆုံးမိမိရဲ့ဟိုမကောင်းတဲ့အချင်းဆိုင်ရိုက်မှန်တယ်များဥစဉ်ပြောတာเนาะအကုန်စွန့်ပါဥစဉ်တို့လည်းမှားရင်အကုန်စွန့်ပါဟုတ်ပြီနော်ဆရာကြီးဘက်ကလည်းဆုံးအောင်တရားကြီးဘက်ကလည်းဆုံးဦးတို့ယဟန်လောကဆိုရင်ဥစဉ်တို့ယဟန်တော်ဝီဒီတော်နဲ့မနေရဘူးလားနေရမလားယဟန်ဆိုတာဝီဒီတိုင်းနေရအတက်နိုင်ဆုံးနေထိုင်ရမယ်ဟုတ်ပြီနော်ဥထုစေအာယဟန်အာဘမတင်တင်တာယဟန်ဆိုတာအာဘတင်ပါလို့ချက်ချင်းကူစားရခေါင်းမှာမီးလောင်တယ်လို့မီးဆွဲလောင်တယ်လို့မိမိရဲ့အဖြစ်ကိုချက်ချင်းကူစားရဒါဘုရားဆုံးပါအဲ့လိုအဖြစ်ကိုအဖြစ်အပြစ်ကူစားရင်လေသာသနာတော်ကြီးပွားကြောင်းပဲယဟန်အာဘတင်ဒါတော့ဥစဉ်တို့လည်းသိတာပေါ့ခရီးကိုရောင်တော့သိလားဥစဉ်တို့လည်းသိတင်တာပေါ့ဟုတ်ပြီလားတင်ရင်ပါလို့ရဒေသနာကြာကုစားရမယ်ပရိဝတ်နဲ့ကုစားမှာကြောက်မဲ့ကောင်ပဲပရိဝတ်မာနတွေကြီးကုစားရမှာယဟန်လည်းတင်နိုင်တယ်တင်တတ်တယ်ဟုတ်ပြီလားအတတ်နိုင်ဆုံးတော့မိမိဒီဥစဉ်တို့တင်စိတ်စားပေါ့နော်အလူဆိုးပြီးမကျူးလွန်ပြီးအောင်အတတ်နိုင်ဆုံးစောက်စီထိမ့်သိရအကယ်၍အာဘတင်ခိုင်တယ်ပေါ့နော်ချက်ချင်းကိုကုစားပြရတယ်ဒါမှားရစေပြပြရတဲ့တတိရှိဖို့ယဟန်တော်လောကမှာဦးဇင်းတို့မှားမှန်သိရတဲ့ဒါကြီးနဲ့မစွန့်လို့ဘုရားကိုမချစ်လို့ပဲဦးဇင်းတို့ယူဆတယ်သာသနာတော်ကိုမချစ်သေးလို့ပဲယူဆတယ်ဘုရားတရားတန်ခါအကြောင်းကောင်းကောင်းမသိသေးလို့ပဲဦးဇင်းတို့ယူဆတယ်တခါတော့မနေဘက်ကလည်းကိုချင်းတီကဖောက်ပြတ်နေတယ်ဆိုရင်ဗုဒ္ဓအကြောင်းကောင်းကောင်းမသိလို့တရားတော်အကြောင်းကောင်းကောင်းမသိလို့တန်ခါတော်အကြောင်းကောင်းကောင်းမသိလို့ယေရနာ၃ပါးရဲ့ကျေးဇူးကုန်ပြီးကိုကောင်းကောင်းမသိလို့အဲ့ဒီလိုဖောက်ပြတ်နေတယ်လို့ပဲဦးဇင်းတို့ပြင်ပါတယ်ဒါကြောင့်ဒကာကြီးတို့မကြီးတို့ဥရဝီလာကပြီးခဲ့တဲ့ဗုဒ္ဓရဲ့လမ်းစဉ်အရာမှားတယ်ဆိုရင်ဥစဉ်တို့ဒကာကြီးတို့ကတော့မှားတာမှန်တယ်များကိုစွန့်လွတ်နိုင်အောင်ကြိုးစားပါစွန့်လွတ်တဲ့အခါမှာလည်းပဲမှန်ကန်တဲ့လမ်းစဉ်ကိုရှောက်တဲ့အခါမှာလည်းလောကရံမုန်တိုင်းတွေတွေ့ကြုံတတ်ပါတယ်အဲဒီလိုလောကရံမုန်တိုင်းတွေတွေ့ကြုံတဲ့အခါမှာလည်းပဲဘယ်တော့မှစိတ်သက်သာရင်းရံမှုမရှိဘဲနဲ့နောက်ဆုံးမိမိတို့ရဲ့ဘဝရည်မှန်းချက်ပန်းနိုင်အတိုင်းဥစဉ်တို့ဗုဒ္ဓဘာသာရဲ့လမ်းစဉ်ကနိဗ္ဗာန်သို့ရောက်တဲ့အတိုင်းအောင်ရည်မှန်းချက်တွေမပြည့်စည်စေဘဲနဲ့မှန်ကန်တဲ့လမ်းစဉ်ကိုတတိရှိရှိရှောက်လန်းကြဖို့ဥစဉ်ကဒီနေ့ဒီပြပြောကြရင်ဥစဉ်ရဲ့တရားစကားဒီမှာပဲအဆုံးသတ်လိုက်ပါမယ်။